စပူထိတ် Entertainment Channel ရဲ့မြန်မာဇာတ်ကားကောင်းတွေကိုလက်မလွတ်တမ်းကြည့်ရှုနိုင်ဖို့ Subscribe button လေးနဲ့ Notification ခေါင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်
ငတ်တယ်မင်းဒီမှာနေရတာပြောတယ်လည်းပဲဟုတ်ပါမယ်ကိုမကြီးဒီလိုပဲအဆင်ပြေအောင်နေရတာကျွန်တော်ကဒီမမမနေစရာမှမရှိတာဒါဆိုမင်းမမိဘရမရှိကြတော့ဘူးမရှိတော့ပါဘူးဗျာကျွန်တော်မိဘနှစ်ပါးလုံးအခန့်ရတာပြပါမယ်မင်းကကြောက်တယ်မင်းမောက်လေးမင်းတို့ဒီဘိုးစင်ပေါင်းဆက်ကထိမ့်သိမ့်လာတဲ့ရွှေငွေရတနာလက်ဝတ်ပစ္စည်းတွေမင်းမှာရှိတယ်လို့ငါတရင်အတိအကျရတယ်အဲ့တော့အဲ့ပစ္စည်းတွေဘယ်မှာရှိတယ်ဆိုတာဒီစစ်စင်ငါ့ကိုပြောလိုက်ပါကွာဟမ်ဟာငါမှအဲ့ပစ္စည်းမရှိဘူးအဲ့ရတနာပစ္စည်းရှိမှငါဒီလိုပဲနေပါမယ်မြို့တက်ပြီးချမ်းသာနေမှာပေါ့ကွာချမ်းသာကွာကျမကြောက်မလိုက်စမ်းနဲ့ဟာတကားနေတော့ခေါ်လာ要打人啊！干嘛？没有，送你。没妈你丢了没丢了？ဘာမှမရှိဘူးကွာမရှိဘူးကွာမရှိဘူး啊！请大家上来了！这没事，给我。ခင်ဗျားတို့ကျုပ်ခိုင်းတဲ့မျိုးတက်တယ်ဟုတ်လားခင်ဗျားတို့ကလူစိတ်မှကြီးရတယ်လားဟမ်ခင်ဗျားတို့ကျုပ်ကိုရင်ပြန်တက်မယ်တော့ပါလို့ပါဒီကောက်ငါတော့ကြာသွားပြီသူ့စကားကိုခေါ်ခဲ့ဟုတ်နော်တော့မယ်လာရဟာကွာစကန်ရောက်တော့လေစကန်မှာရှိတဲ့တောက်တူမရအလုပ်တွေကိုခိုင်းအစင်မပြေထိုးတယ်စိတ်တယ်နှိပ်စက်တယ်ဘာပြန်ကြီးရလဲဟမ်အလုံးချောပြန်လို့တော့တာတော့ကျွန်တော်ကအဖေနဲ့အမေတို့ရဲ့ဇာပနာဘေးနားမှာတော့နေဝင်မရှိခဲ့ပါဘူးဗျာဒီကတော့အဲ့ဒါပါပဲမင်းเจ้าကိုကြားရတယ်ကွာစိတ်မကောင်းစရာပဲဒါဆိုရင်မင်းကဒီစကန်ကိုမြောက်ချင်မှရောက်လာခဲ့ရတာတိတ်မှန်တာပါကျွန်တော်ဘွားပျော်ရမှလည်းမနေရတော်ရမှလည်းမနေရတဲ့ဘွားပါမချစ်တော့လေအောက်ခါနန်းနေရတဲ့ဘွားလိုမျိုးပေါ့ဗျာငတ်တဲ့ဒီဘွဲတွေရပြီလုံးမြောက်မဲ့လမ်းကိုမင်းတွေးမှဆိုမင်းပါလို့ထွက်ပြေးမှာပေါ့ဗျာကိုင်းင်းလို့ထွက်ရကျွန်တော်အလုပ်ပေးမှာပေါ့ဗျာကျွန်တော်တည်တယ်ဟိုတက်ခင်ဗျာအဲ့ဒါခိုင်ပါလို့ယူလာလားလေးတို့ဓမေးကျွေးရမယ့်အချိန်ရောက်ပြီဆိုတော့မင်းနားမလည်ဘူးအဲ့ဒီကောင်လည်းစကားထိုင်ကြည့်မြို့ကဘာအကျိုးရှိလဲဟဲ့ရတိဘာလို့တော့မကျွေးရလဲဒီမှာဟဲ့ကောင်မလေးတွေဝဝလင်းနေကျွေးမှာလှလှပပဖြစ်မှာလှလှပပဖြစ်မှာရောင်းမှန်းလှအဲ့ဒါမှဈေးကောင်းရမင်းနားမလည်ဘူးလားမင်းမလည်ဘူးလားဟမ်မကျွေးတော့
လို့တော့ငေါ့တော့ပြဿနာတော့လုံးပြောင်းနေတယ်လူတွေဟာ ပြစ်လိုက်တာလေသမင်းကျွေးပြီးဒုက္ခခံနေတဲ့တူအားလုံးငဲခံတေးတော့ကောင်းလေ ဟဲ့ခင်ဗျာဟာဘလို့ပြလိုက်ဟဲ့လည်းပြောလာလေသူတို့ကအစာငတ်ငါပြီးတယ်ပဲမတူပါတူပါဟဲ့ဖိုင်လာအစာငတ်နေတယ်လားကောင်းလားနေလို့တော့ကာဝါစုခံရတာဒီလိုနဲ့ဘယ်လိုလုပ်ပြီးရုံထွက်လို့ရမှာလဲဖြစ်ရှင်တယ်ဘာလို့ရှင်လဲဖြစ်ရှင်တာပြောပါမယ်အားလုံးကဒီနေ့ကဘာမှမရတော့ဖြစ်ရှင်တာပြောပြီးစိတ်မကောင်းဘူး
မှာနေရတာနေတော့မီးတော့ပူတယ်ငယ်ကြရတယ်ဆိုရယ်အဲ့ဒါကြောင့်ရှင်တို့စီမှာမနေကျွန်တော်ထွက်ပြေးတာတွေ့မနေချင်ဘူးဟုတ်လားအဲ့ဒါဆိုရင်လည်းနင့်ကိုထွက်တော့ဝင်ပြရမယ်ထွက်မသွားရင်လေမနေတော့အကောင်လုံးကြည့်လားငါတို့စီရနဲ့ထွက်ပြေးတဲ့လူကိုဘယ်လိုပြင်သာပေးရဆိုတာနေလို့ရှင်မတတ်တယ်ပြကြည့်ရမတတ် तू ကငါတို့စီမှာနေရတာမပြောဘူးရဲကိုသွားမယ်မပေါ်ပဲစမ်းမင်းတို့မတတ်ဘူးလားမင်းတို့မတတ်မင်းတို့မတတ်ပါတော့ကြောက်တော့တော့ဘာဖြစ်နေလဲဘာလို့လဲဒီစား 做没做人，你说俺都没眼皮，这眼睛过不来呗？不要嘞，说完了我，说完。မိကလေးတယောက်အတွက်ဒီကိစ္စဘယ်လောက်နင်းလာလဲဒီကိစ္စကိုခိုင်းချုပ်ပြီးပြဿနာကြီးအများကြီးရှင်းရမှာကွာဒီကောင်ဒီလိုပြောလို့မရဘူးဆရာဒီကောင်ဒီစကားမှမိုင်းနေတာရမ်းများတယ်ဒီကောင်ကျွဲလာဆောင်နေမစကုတ်ပိတ်ဆရာကြီးကောင်ပြောနေမင်းနဲ့ဝင်ကဆရာကြီးပြောနေဟဲ့ပြောတော့ဘာဖြစ်လဲဟဲ့မိုက်ကနေမင်းတမမင်းမိုက်ကမိုက်ကငါနဲ့တူပြီးထွက်နေတာစိတ်မင်းတို့ငါကြုံကြည့်လို့ဒီစကားတစ်ခုလုံးမင်းရဲ့ထဲကိုအခါမင်းတို့လည်းမင်းတတ်ကြည့်လိုက်တာလောက်ထိလိုက်လို့မရဘူးကွာနားလဲလားဆရာကြီးကျွန်တော်ပဲပြပြောနေတာပဲအဲ့ဒီကောင်ကဒီစကားနဲ့ခဏခဏတော့စူးစမ်းနေတာအဲ့ဒါကိုပြေးပါစေလို့ကျွန်တော်လက်ပိုက်ကြည့်အဲ့ဒီခါကျရင်ဆရာရဲ့ကျွန်တော်ထောင်းအေးမေမင်းမအဲ့လိုမင်းရှင်းအောင်ငါပြောလိုက်ကြုံမဲ့တဲ့မတတ်ကုံပြောတော့မယ်ဘယ်လိုပဲထွက်ပြေးသူတို့နဲ့ထိုက်တဲ့အပြစ်ကိုပေးလိုက်ပြီးတော့မင်းပေါ်နားလေအောင်ဒီတဲ့ကိုကြောက်အောင်ငါတက်ပြောမယ်ဘာပြဿနာဖြစ်ဖြစ်ဘာအကြောင်းတရားဖြစ်ဖြစ်ငါဖတ်ကြရမှာမင်းလုပ်လို့ရမယ်
ဒီအဖွဲ့ကိုအမြန်ဆုံးဖြုတ်ခွင်းနိုင်ငါကြိုးစားမှဖြစ်တော့မယ်ရောက်နေရက်တော့ကရရမ်းပြင်းကြီးတယ်ကွာ ဆက်သိမ်းမြဘာလို့မကြဖြစ်နေတာ ကောင်းမလေးတွေတော့ခေါ်လိုက် ဆရာသိမ်းမြလေကောင်မလေးကြောင့်ဆရာသိမ်းမြခဏခဏအပြောခံနေရတာမသေးဘူးလား အဲ့ဒါငါလို့မင်းလို့ခေါ်လိုက် အဲ့ဒါဆရာသိမ်းမြ လမ်းစရာလေးတွေပါလားဒီမှာကိုတို့အရက်တော့ရတာရမ်းပြင်းရှိနေတယ်ကွာအဲ့တော့ကိုတို့လည်းပျော်တော့စက်ကလေးကာကြရ ရှင်တို့ဖြော်ပြအောင်ကျမတို့ရပြတာဆက်ပါနေမဟုတ်ဘူးဟုတ်တယ်ရှင်တို့အရင်တရားလွတ်လာပြီနော်ကျမတို့သိခဲ့နိုင်တဲ့အတိုင်းတာကောင်းပြီ အဲ့တော့မင်းတို့လေးတွေဟာ မဖြစ်ချင်ရမှာလေရှင်တို့ကရှင်တို့တောက်မစားမဆိုရင်ကိုရောကိုတောက်စားစားပါလားကျမတို့လည်းနောက်ဆက်မပေးပါနဲ့ဒီမှာရှင်တို့ကျမတို့ခုလိုနှိမ့်ဆက်နေမယ်စားအသေးနဲ့တက်ပြပလိုက်တဲ့ကျမစကားပြောမနေနဲ့ကြားတယ်လည်းပြောမနေနဲ့တက်ပြလိုက်လေအခုတက်ပြလိုက်လေ တက်ပြမယ်ဒါပေမဲ့မတက်ခင်အကိုလည်းတွေ့ကြနိုင်ရောရသိမ်းမြမင်းကောင်တယ်လို့ရခလိုက်မင်းကောင်လို့မြဲခဲ့မင်းကပြစ်တက်လိုက်မင်းကဘလို့ပြောကြွယ်ပါစောင်းသေးတယ်မင်းကကိုစင်းစာစိတ်လည်းမရှိဘူးနှမချင်းစာနာစိတ်လည်းမရှိဘူးဟဲ့ဒီလိုလုံးရမျိုးကဒါတော်တလင်းခွေလုံးတဲ့အလုပ်ဒါတော်တလင်းလားမဟုတ်ဘူးမကြားလာရ ရင်းစကားတွေရင်ပြီးကြတယ်ဒီစကားမှာမင်းနဲ့ငါနဲ့နှစ်ယောက်ကတယောက်ယောက်မရှိမှပြေးပါအဲ့တော့မနှက်ဖန်နေထွက်တာသိမ်းမြမင်းကစိန်ခေါ်ရဲမှာတော့ငါတိမ်ပေါ်ယူမရကဲအင်္ဂလိပ်你俩老过不过边？
ဟဲ့သိမ်းဒါပေမဲ့မိုက်ကယ်ဘာကောင်လဲဆိုတာဟဲ့ငါတက်ဗီဒီကောင်မလေးကိုလိုကန်းစီတယ်နဒီတို့ဘွဲအရှင်တော့ကိုမိုက်ကဲကိုမမမနဲ့ဆက်ဆံခဲ့မိပါဘူးကိုမိုက်ကဲတကယ်တော့ကိုမိုက်ကဲကစိတ်ကောင်းနှလုံးကောင်းအပြည့်ရှိရဲ့လူဆိုတာနဒီတို့တကယ်ကိုမသိခဲ့တာပါအဲ့တော့နဒီကပဲအားလုံးရဲ့ကိုစားကိုမိုက်ကဲကိုတောင်းမှမရစေနော် ရပါတယ်ဒါပေမဲ့ကျွန်တော် ရှင်ခုမလို့ဘူးဘာဖြစ်လို့လဲရှင် ဘာလို့လဲဆိုခုလို့တယ်ဆိုထိုတက်သူတွေကျွန်တော်ကဒီလိုဖြစ်အဲ့ဒါကြောင့် လက်လိုက်တာကိုမိုက်ကဲရဲ့ဘာမှမလုပ်နဒီတို့အားလုံးကိုခက်လို့ပြရတဲ့ကျေးဇူးများတင်ပါတယ် ကျေးဇူးတင်ပါတယ်ဒီတယောက်ကိုပေါ်ရကြည့်ပြီးတက်ကြည့်စီအဲ့ဒီလူရဲ့အပေါ်ရမောင်းမှဆိုရှင်ဒီစိတ်ချစ်တဲ့စိတ်ရှိလို့ရှိတယ်ဂိုင်းကြုတ်ကြီးလား ဝင်လက်တင်နဲ့ချိန်ရပြီ။နောက်ထပ်တစ်ပတ်ကခိုင်းကြည့်ချင်တာ။ကောင်မလေးတို့ဘုံပဲမရှိအောင်ဆောက်ရှော့သွားပါမယ်။ဆိုင်ကျွန်တော်ပါပါမယ် မရှိပါဘူး ။အော်ကျွန်တော်ပြန်လို့ ကောင်းပြီအဲ့ဒီပြောရပါလားအားလုံးအစီအစဉ်ရ ။ဟုတ်တယ်ပြီ။ဆရာကြီးကလည်းတော့တက်ဆက်ပြီးရှင်နေပြီ ဘောအဲ့ဒါမိုက်ကယ်ကြီးကွာမင်းရလေ ။မိုက်ကယ်လားမမိုက်ကယ်လားအဲ့သူရုပ်ကြောင်းနဲ့တော်တော်တူတာဗျ သူရှင်းဦးဒီဟိုဘောဟိုလေ ။ဟုတ်တော့အဲ့သူရုံးနဲ့ကျွန်တော်ဆက်ကြည့်ခဲ့ပြီ အဲ့ဖြစ်အဲ့ဒါကြောင့်ဒီကောင်ချိုးရီပြောင်းနေဆိုရင်မိုက်ကယ်ကိုဆက်ကြည့်ဘယ်လိုလဲဒီကောင်ဒီအခန်းထဲမှာမရှိဘူးဆိုအခုမသိဘူးခုလာကြာအကဲထဲမှာရှိတယ်မရှိဘူးတွေ့ရောတွေ့ပြီလားတွေ့ဘူးဟုတ်ကဲ့ပါစကားအားလုံးစိတ်နေဖြစ်နေပါဟုတ်ကဲ့စကားတင်းချက်တွေအားလုံးလည်းစုံစမ်းပြီးပါဟုတ်ကဲ့ပါစကားအင်အားချင်းမလောက်လဲဆိုတာလေကျွန်တော်တင်ပြထားတဲ့အတိုင်းပါဟုတ်ကဲ့ပါစကားနောက်ကမှရှိနေတဲ့ဂိုင်းညုတ်ဘူးလဲဆိုတာကိုကျွန်တော်စုံစမ်းနေပါတယ်နောက်ကမှရှိနေတဲ့ဂိုင်းညုတ်ကိုလည်းကျွန်တော်အများဆုံးဖန်ဆီးနေအောင်ကြိုးစားနေပါတယ်ဟုတ်ကဲ့ပါစကားလေးစားပါမိုက်ကယ်ဟဲ့မိုက်ကယ်
မင်းလည်းတည်းကတနက်ကိုချပြီးအေးအေးဆေးဆေးအဖမ်းခံမင်းတူရဲအောင်ဆိုတာငါတို့သိပြီမင်းကွာဟဲ့ထလာလာဟဲ့ဟောဟဲ့ဟဲ့မင်းဘယ်သူလဲဆိုတာဆရာကြီးပြောလိုက်မိုက်ကယ်ငါတော့မင်းကိုမိုက်ကယ်အစ်စ်လို့ထင်နေတာကွာဘယ်လိုဖြစ်ပြီးမိုက်ကယ်အတူဖြစ်သွားတာလဲငါ့ကိုရှင်းသားမအောင် ဟုတ်တယ်ခမရတို့ထင်လို့ကျွန်တော်မိုက်ကယ်မဟုတ်ဘူးကျွန်တော်ကခမရတို့အဖွဲ့ကိုစုံစမ်းဖို့ရောက်ရှိလာတယ်ဒူရဲအုပ်ခိုင်မြဲပဲခမရတို့ရဲ့မိုက်ကယ်ကတည်သွားပြီဟုတ်လားဒီမှာတို့တစ်ဖွဲ့လုံးကိုစုံစမ်းဖော်ထုတ်ဖို့ရောက်လာတဲ့ဒူအေးကိုခိုင်မြဲတဲ့ကြည်စမ်းမအောင်ကွာဟမ်အခုချိန်မှာငါတို့လက်ခုပ်တဲ့ကိုရောက်လာတဲ့ကြွက်စုပ်လေးလိုဖြစ်နေတာမင်းမသိသေးဘူးလားဟမ်ဆိုင်ဒီကောင်ကိုရှင်းရှင်းဝေးပြောမယ်အပြည့်ရှင်းပလိုက်ပဲမင်းဆန္ဒမစောဒီချိန်မှာမင်းဆန္ဒမစောနဲ့တို့တစ်ဖွဲ့လုံးကိုစုံစမ်းဖော်ထုတ်ဖို့ရောက်လာတဲ့ဟောဒီဒူရဲအုပ်ရဲ့လှပတဲ့ဟောဒီမျက်နှာလေးကိုငါတို့ဂန်းကြုတ်ကြီးကိုပြအောင်မယ်လေဒါမှမင်းတို့ငါတို့တွေချီကျူးခံမှာပေါ့ဘယ်လိုလဲဒူရဲအုပ်ကြီးဓမ္မအခုချိန်မှာတမင်းသူ့ကိုကောင်းကောင်းမွန်မွန်အခမ်းပြီးသူ့အခမ်းထဲကိုထည့်ပေးလိုက်စမ်းပါကွာဒီကောင်အခိုင်ရလိုက်ဟုတ်ကေဆန်နီဟေးမအမေတို့ပြောစရာရှိဘာပြောမှလည်းတကယ်ချင်းရငါတို့ဒီတိုင်းနေမယ်စားငါတို့ဒီကနေလွတ်မြောက်ထွက်ပြေးကြမယ်လေဟာတကယ်လို့ငါတို့ရောင်းစားခံရပြီဆိုရင်ငါတို့ဘဝတွေပြက်ပြီးတော့ပြန်လဲဆိုအမရှိတော့ဘူးဟာသူတို့ကအခုကိုမိုက်ကဲကိုတူရဲအောင်ဆိုပြီးတော့ဖမ်းထားကြပြီလေဒါပဲဖြစ်ဟာကိုမိုက်ကဲကရဲဆိုတော့ငါတို့ထွက်အားကိုရမှာပါနော်ဟုတ်တယ်ငါလည်းအဲ့လိုပဲစဉ်းစားထားတယ်ကိုမကဲကိုကဲပြီးတော့ငါတို့ဒီကနေထွက်ပြေးချင်တယ်ဟာနော်ဟုတ်တယ်ဟာပြောခွင့်ရ sorry အားလုံးချိန်သိမ်းမရှိတော့ဘူးမကြခင်ရုပ်စက်တော့ငါတို့အကုန်လုံးတက်ခဲ့လိုက်ကြမှာဟာမမလည်းတေးမသာတေးပဲရောက်တာခဲ့ရပြီးတော့ပူပါဖြစ်ခဲ့ရမယ်ဆိုထွက်ပြေးပြီးတော့ပြပြနဲ့တမျိုးပါဒါမှမဟုတ်သိမယ်ဆိုလည်းသိမယ်မမလည်းဒီကြောင်ငါတို့ထွက်ပြေးဟုတ်တယ်ငါတို့ကိုမိုက်ကဲကိုအမြန်ဆုံးအရင်ကြိုက်ထုတ်ကြမယ်လीနော်
အောင်ပါလေအောင်ရ ဟေးမန်နဲ့ဆန်မင်းတို့ငါကဲလို့မရဘာဖြစ်လို့လဲဆိုမင်းတို့အားလုံးငါကိုယ်တိုင်ဖမ်းခိုင်းလိုက်လို့ပဲနောက်ပါနဲ့ဒေါ်လေးသမီးတို့ဒီမှာတကယ်ဒုက္ခရောက်နေလို့ဒေါ်လေးကိုကဲခိုင်းတာပါငါနောက်နေစရာဘာအကြောင်းမှမရှိအေးဒီထက်ရှင်းရှင်းလင်းလင်းပြောပြရင်နင်တို့နှစ်ယောက်ကငါတူမအရင်နေမဟုတ်နင်တို့ကငါမွေးစားထားတာမွေးစားထားတယ်ဆိုတာတစ်ချိန်ချိန်မှာငါအကျိုးစီးပွားဖြစ်ထွန်းဖို့အတွက်နင်တို့ကိုမွေးစားထားတာဒီထက်ရှင်းရှင်းလင်းလင်းပြောရရင်နင်တို့နှစ်ယောက်ကိုရောင်းစားဖို့ငါမွေးစားထားတာဆက်လိုက်တာဒေါ်လေးတကယ်ပြောနေရလားငါနောက်เสียအကြောင်းမရှိနင်တို့အတီးပြောနေဆက်လိုက်တာဒေါ်လေးရဲ့ဒေါ်လေးမတရားဘူးဒေါ်လေးတဖို့ရဲကြည့်ရဲ့ဒေါ်လေးရဆက်တာပဲဒေါ်လေးသမီးတို့ဘာဖြစ်ရှိလို့ဒေါ်လေးသမီးတို့လောလောလဲဒေါ်လေးသမီးတို့ဘာဖြစ်ရှိလို့လဲနင်တို့မှပြစ်မရှိပါဘူးငါအကျိုးစီးပွားရှိငါအကျိုးစီးပွားဖြစ်ထွန်းဖို့အတွက်မျိုးမျိုးမြက်မြက်ရအောင်အချိန်တွေကုန်ခံပြီးလူတွေပင်ပန်းခံပြီးတော့ဝေးစားပါနင်တို့တော်တော်စိတ်မကောင်းဘူးကဲကိုအဲ့ဒီဝက်လက်တွေတော့သူတို့အလှပဆုံးဖြစ်အောင်ပြင်ဆင်ထားတယ်ဟုတ်ကဲ့ပါခင်ဗျမနှက်ဖက်နောက်ဆုံးထားပြီးသူတို့ရဲ့အုပ်စုကပြည့်ရှင်းတယ်အောင်မလေးတွေအားလုံးကိုရေချိုးခိုင်းတာဟောဆရာဟဲ့လားစစ်
天哪！别，走，你干嘛？
ပြေးမလဲပြောလေဘယ်ပြေးမလဲရေးစားပါလေဆရာတောင်းလို့ဆွေးဖို့လုပ်မယ်ဟုတ်တယ်ရှင်ဒီလိုရဲ့အတက်ကိုပြောပြရှိလာတယ်ကျွန်တော်ဒူရောက်ခံတယ်ဒါပေမဲ့အကြောင်းမျိုးကြောင့်တက်ဆုံးကြည့်တာဆန်နေဖြစ်တယ်တန်တာလို့